ဟဲ့နေတော့မင်းကလေးရတော့ဘဲလေးတယောက်မရလိုက်နဲ့ရလိုက်တာနဲ့လိုက်ပြောနေတယ်။ဒါငါပဲဒါငါပဲငါပဲဆိုပြီးတော့တငယ်ချင်းတွေအားလုံးလိုက်ပြောနေတယ်။အဲ့ဒီတော့မဖြစ်လေ။အဲ့ဒီတော့မဖြစ်လည်းမဟုတ်ငါမတော့စော်လင်းငါရောက်ရှိတာငါလိုက်ပြောယူရင်ဟဲ့အောင်ကျော်စင်မင်းကြီးလိုက်မင်းဘာလို့ချင်ကျွန်တော်ကြီးလာရဆရာကျွန်တော်မင်္ဂလာဆောင်ကျင်းနေဆရာဘွားမင်းရောအဲ့ဒါမင်းနေရမဟုတ်မင်းကြီးလာမင်းဘွားမှာဘာဖြစ်စီနေလို့ငါမင်းနေဩော်ကျွန်တော်ဘွားမှာလားကျွန်တော်ဒရုသားတယောက်ဖြစ်စီနေဆရာဟာမင်းရောအဲ့ဒါမင်းနေရမဟုတ်မင်းကြီးလာမင်းဘာကိုရယူနေလို့ငါမင်းနေတာကျွန်တော်ဒရုသမီးတယောက်ရယူချင်နေဆရာမင်းကမနှုတ်နဲ့ကွာမင်းမိဘကိုမင်းဘာပေးချင်နေလို့ငါမင်းနေတာကျွန်တော်မိဘကိုလားကျွန်တော်မိဘကိုကျွန်တော်ချွေးမတယောက်ပေးချင်နေဆရာတယောက်မစားနဲ့မင်းမိဘကမင်းဆရာနေဘာကိုပျော်လင့်နေရလဲလို့ငါမင်းနေတာကျွန်တော်မိဘကျွန်တော်ရှိရမင်းလေးပျော်လင့်နေတာဆရာဟာရောမင်းကမနှုတ်နဲ့မင်းဘွားရည်မှန်းချက်ကဘာလဲလို့ငါမင်းနေတာကျွန်တော်ဘွားရည်မှန်းချက်ကကျွန်တော်တို့နှစ်ယောက်ကျွန်တော်သားလေးသမီးလေးနှစ်ယောက်အယုတ်ဒီမှာဖေးရမျက်နှာလည်းမကောင်းဘာဖြစ်တာမင်းကြဲကြွေစူတောင်းပြည့်ရလူတွေပြောကြတယ်မင်းအဲ့လေဟုတ်တယ်လေဘာဖြစ်လို့လဲငါညာစူတခုတောင်းနေသားကြီးဘာစူတောင်းနေတာစော်ရဘူးအာအဲ့ဒါဘာဖြစ်သွားလဲကြဲရကောင်းကင်းပေါ်ပြန်တက်ကြဘာညာကဲဒီယာโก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 ดีเลซ่านี่เฉียดตีล่ะไม่ดีดีเลซ่าดีเลซ่าดีเลซ่าเลซ่าดีบ่ะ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 มาดีบ่ะมาดีบ่ะมากูดีบ่ะมาโคดีบ่ะมาดีบ่ะโอ้อ่ะกูเอ้ตั้วเม้นี่ไอ้กองก้านนี่ล่ะแกก้านล่ะเอ้อ๋อแกก้านอ้าวกูจ้ะดีเลซ่านี่เฉียดล่ะซายออกมาเยอะหมอป้งเลยกูอ๋อไอ้ดีอ่ะดีอ่ะเลยอ๋ออ่ะมาพัดจ้ะตะยั่วสุดเลยล่ะอ่าอ่ะดูไบมาดูไบมาชื่อล่ะอ่ะกูเนี่ยเว้ยก็ซะไปล่ะฮะกูค่ะหมอบูอ่ะดูไบมาเว้ยชื่อล่ะอะกูล่ะไอ้ก่อนน่ะก่อนน่ะเสร็จแล้วไม่เหมียวล่ะบากูบาบาตีขึ้นเลยกูจะบอกเอาไปในช่องเลยเนี่ยจ้องละตรงจอกบาลูกล่ะป่ะดีเล็กชาไปหน้ามาดิตีล่ะกูเปี่ยวเหยงั้นไม่มาจีว่าล่ะงั้นเซฟี่บาล่ะป่ะตั๋วอยู่ดิอ่ะเนี่ยจะบอกพี่ก่อนแล้วกูငင်ရောအကြောင်းမှာကျွန်တော်ရီးစားစကားတော့ပြောတော့ဟာရီးစားမထားသေးဘူးတဲ့ဘဝမှာတစ်ခုဖြစ်အောင်လုပ်မယ်တဲ့အခုကြည့်ဖြစ်တော့ဖြစ်သွားပါလေခလေးတော့ရောက်ပြီယူရင်ပြောင်းမင်းတို့မင်းလည်းတစ်ခုပြမယ်ရောင်းငါကူဖြောင်းတဲ့ပညာတတ်သွားတယ်ဟုတ်ကဲ့ဆက်ဝင်သားပါကြီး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 ဒီကပြီ1 2 3 quick ဟမ်ဟဲ့ဘမကเออเปล่าวะมีอะไรวะเนี่ยเอออัดประมาณนี้เปล่าวะเออัดประมาณนี้เปล่าวะอัดประมาณนี้อะมาๆจนโฟนนี่ต้งลงไม่อ่ะลูกบ้ามาเหน็บลงไม่อ่ะหรออะมาว่าอภิไสปุ๊ดน่ะนี่มาเลยปีนไสปุ๊ดลงไม่อ่ะอะมาลงไปมาอ่ะมาคือลงไปอ่ะนะอะมาโฟนนัมเบอร์แท้มาเปลี่ยนอลุลงเลยดิตัวปิ๊ดเทเลฟอนเบมี่มาเซเมลาตาเทเลคาเปโตဟဲ့နေပြောတော့နေမှာဘဲတွေအများကြီးပဲဆိုဘမလေးနေဘဲတွေခေါ်လိုက်ဆိုဘမလေးအများကြီးလေအေးဘမလေးခေါ်ပါမလဲဥမာယူရငน้ำเลยบ่วะงาไอ้กูอ่ะยังไม่เห็นเลยอ้งเนาะยังไม่เห็นเลยฮัลโหลอ้าวไม่เตชะนะงาไม่ได้ตะคู่มินเลยเว้ยယောက်ျားလေးတယောက်ယူအောင်မင်းပြောလို့မပြောယောက်ျားလေးတယောက်ယူအောင်လုပ်ချင်လွယ်လွယ်လေးသူ့ sorry အများကြီး Facebook အကောင့်ပေးလိုက်ပြီးရင် internet မရှိတဲ့အခန်းထဲမှာပိတ်ထားလိုက်ပါအာအဲ့မင်းမင်းလေးတယောက်ယူအောင်မင်းပြောလို့မင်းကလေးတယောက်ယူအောင်လုပ်ချင်လဲလွယ်လွယ်လေးပဲသူ့ရွှေငွေရတနာအဝေးစားပါညာအစုံပေးလိုက်ကွာပြီးအခန်းတစ်ခန်းထဲမှာပိတ်လိုက်အဲ့အခန်းထဲမှာမှန်လုံးဝမထားနဲ့ဖေးလည်းတော့ငါဘယ်နေရာရောက်အချက်ခွဲတယ်ငါပါလို့လို့ဆိုဗလာတိုင်းလေးတွေသွားပြီးရီးစားစကားပြောစီရလားဟုတ်ဗလာတိုင်းလေးတွေမပြောငါဘယ်နေတပြောမြဲမြဲမှတ်တာဆိုရီးစားစကားပြောချင်လို့ရှိရင် April 3ရက်နေ့ပြောရတယ် Yes လို့ပြောရင်မေးပြောလိုက်တော့ No လို့ပြောရင် April Fool ကမမဆိုပြီးခြေပြီးလာတယ်ဟေးအမေမင်းနဲ့ဘာဖြစ်တာမင်းဆိုင်ရှင်းမှာရိုက်ခံနေအဲ့က
ကွာမင်းပဲစဉ်းစားကြည့်ကွာမင်းကငါဆိုင်ကောင်းလေးတယောက်လာတယ်သူဆိုရခွေးစားဘူးလေကိတ်ဖို့လာဝယ်တယ်ကွာအဲ့ဒါမင်းကဘာပြောလဲလို့လဲဘာပြောတာတခုပဲကွာဒီမှာစားမလာပါဆယ်ထုတ်မလာလို့တော့ကျွန်တော်အကူညီပါဗျကျွန်တော်မှယောဂတခုဖြစ်နေလို့ဘာယောဂဖြစ်နေလဲကျွန်တော်ဗျစကားတခုတမိနစ်ထပ်ပို့ပြီးတော့မှတ်လို့မရအောင်အုံတော့ကတော်တော်ဆိုးဆိုးပဲဒါနဲ့အဲ့ယောဂမင်းဘယ်ချင်းလောက်ကစဖြစ်လာဘာလို့ဘယ်ချင်းကစဖြစ်လာလဲဟာဟဲ့ဗလာအခုပဲစေးရုံဝင်လာတာကွာမင်းစေးရုံဘာတလဲလို့ငါတူလေးတကောင်ကွာဘာဖြစ်လဲမသိလမ်းတွေပဲရှောက်လို့မရအောင်ဟာဟဲ့ယောက်ကြီးချက်တော့ပါဘာဖြစ်လို့လဲမသိပါဘူးကွာမင်းညရပဲမွေးတာပေးကြီးရဲ့ဘယ်နည်းမတော့ပါဘာဟာကြောအဲ့ရက်တော့ငရဲသွားငါငရဲသွားမယ်လားပါအဲ့တော့အရက်ရောင်းတဲ့ကောင်တွေပဲသွားမှာလေအဲ့ကောင်တွေလည်းငရဲသွားမှာဒါဆိုရင်အမီရောင်းတဲ့ကောင်တွေရောတာကြီးအဲ့ကောင်တွေလည်းငရဲပဲသွားဟဲ့လားဟဲ့အဲ့ဒါဆိုရင်ဟိုပါလေမင်းကလပ်မှာကားတဲ့စော်လေးတွေကသူတို့ပဲသွားမှာလေတာကြီးသူတို့လည်းငရဲသွားမှာပါအဲ့ဒါဆိုရင်ငါနတ်ပြည်သွားပြီးတော့ဘာလုပ်ရမှာလေတာကြီးตาเล่งเยี่ยมีตั้วมาบ่กว่าเมี้ยบ่แม่นดาเด้อรู้สิแม่บ่รู้ๆๆรู้สิแม่บ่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 รู้สิแม่ติ๊ดตัวตะยอกก็ทุบล่ะเลยโอ้ยเอาไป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 เอาအဖေတော့လေမေတော့ကျွန်တော်ဆိုတော့တော့ပါ900လောက်ထပ်ပေးပါဘူးဟမ်တရောင်းသားစော်တွေပဲရှိတယ်ဟလားတရောင်းသားစော်ရှိတာမို့စိုးကတရောင်းသားလုပ်လိုက်တာသိညလိုက်တော့ကွာဘယ်တိုင်းနေလာနေငါဆိုတာငါဘာလက်ဆောင်ပေးမှလဲလို့နေနေတယ်ကွာငါဆိုတယ်ငါ့ကိုလက်ဆောင်အကြီးတောင်းတယ်တာကြီးအမေငါညင်းလိုက်ဘယ်လိုညင်းလိုက်လဲအချင်ချင်းလေးပဲပေးပါလားအလွယ်လေးဘလတိုင်းနေနေပါလို့ငါအဖူဆုံးသွားတယ်အဲ့တော့ငါတို့ဘလတိုင်းနေမလုပ်ဘူးလို့ဇောကဇတကာဟာဘလတိုင်းနေကြရင်ငါမှာဆန္ဒနှစ်ခုရှိတယ်ပေါ့ဆန္ဒနေဒီရဆန္ဒဟမ်ငါဆိုတော့ငါလဲဖို့ခေါ်ပါဘူးကွာတော့ငါအကုန်ကျွေးမယ်ဒါပဲဆန္ဒပါလေငါဆိုတယောက်ရောက်ရှာမယ်ကွာမင်းကငါစာမဖတ်ရတယ်ကွာဖတ်ပါဖတ်အယူတွေအားတဲ့သူတို့ယူလာမိလို့ရှင်ဘယ်တော့မှမယူလို့ဖြစ်အေးလေဟုတ်တယ်လေဘာဖြစ်လဲမင်းရောယူနေလားတာကြီးငါဘာလို့ယူရမလဲဟုတ်ကဲ့ဘာလို့တကယ်တော့မင်းကလေးတွေပဲကောင်းတယ်ကွာဘာဖြစ်လို့လဲဘာစားလို့လဲမိဘအိမ်မှာကြတော့အဖေကနတ်သမီးလို့ထားယောက်ျားယူပြန်တော့လေယောက်ျားနတ်သမီးလို့ထားဟုတ်ပါယောက်ျားလေးတွေကမကောင်းဘူးကွာဘာဖြစ်လဲမိဘကြီးမှကြတော့အဖေရိုက်ခံရတယ်ကွာမိမယူလိုက်တော့မိမရိုက်တယ်ကွာတိုက်ရအေးပြောမင်းဆိုတော့ဆိုရင်မင်းမရှိတဲ့ကြောက်တာအလုံးမင်းလှူလေလားငါဆိုတော့အေးလေခဏလေးဖေဘာလေးတော့တွက်ချက်ငါစဉ်းစားနေတာတာကြီးတူတာလူလို့ရရယ်ကွာမဟုတ်ဘူးငါတဘောတာကြီးတယ်ကွာမသိတာပဲဟုတ်ပြီတမဲကြောက်ကန်ငါတို့မှာနှစ်ခုပဲပါလေစိုးက9ယောက်ဆိုတော့ဘယ်လို adjust လုပ်လဲအေးဟုတ်တာပဲငါမေးနေတာမင်းမှစိုးက9ယောက်တော့ရှိရည်မင်းတို့ FM မမဟုတ်လားကွာအေးတိုက်ရငါလည်းဝိုင်းစဉ်းစားနေတော့ကွာဒါပေမဲ့လို့လို့ဆိုငါမှစိုးမရှိစိုးမင်းကငါစာမဖတ်ရတယ်ကွာဟဲ့ဘာဖတ်အယူတွေအားတဲ့သူတို့ယူလာမိလို့ရှင်ဘယ်တော့မှမယူလို့ဖြစ်အေးလေဟုတ်တယ်လေဘာဖြစ်လို့မင်းရောယူနေလားတာကြီးငါဘာလို့ယူရမလဲဟုတ်ကဲ့ကျွန်တော်လောကမှာသင်္ကန်းသားတစ်ခုတော့ရတယ်ဘလောက်ပဲမကောင်းတဲ့အချိန်ဖြစ်ဖြစ်ဖြတ်တန်းသွားလို့ရတယ်
ဘလောက်ပဲမကောင်းတဲ့အချိန်ဖြစ်ဖြစ်ဖြတ်တန်းသွားလို့ရတယ်အကြေးဖုန်းမှာအားရှိရင်ပေါ့ဗျာအဓိကဒီကောင်းပဲမကောင်းတဲ့အချိန်ပဲကြွနေကောင်းတဲ့အချိန်တော့ဘယ်လိုဖြတ်တန်းသွားလဲမသိဘူးဘလောက်ရင်ပင်ကီနဲ့ချက်လိုက်အောင် My life is my phone okay bro ဝါဟေ့ဒီကဘာဖြစ်လားဒီကောင်လားအောင်ရဲလေးဖန်လေကွာခင်ဗျဘာဖြစ်လားငါမြင်းမြတ်ဖန်ကျွန်တော်လားကျွန်တော်ကပါလေကျွန်တော်ဥလူမေဖန်ငါယောက်ျားရှိတဲ့ဖန်ပါလေအတဘအေးပြောခဏပါဦးကြီးလာမထားဘူးငါလားဟုတ်တယ်ဟိုကကြည့်နေလူကြီးကြည့်သူတို့ငါ့ကိုအဲ့လောက်ချစ်တာကွာငါရီးစားထားလို့လူတွေအဲ့လေ